နမကတိုင်မူခင်ဗျာတိအောင်ရုပ်ကပြောပြခြင်းဖြစ်တယ်ဗျာနမကတိုင်မူကြီးဘောမြို့နယ်မှာကဒီခြေနေတိုင်းသွားမယ်ဆိုလို့ရှိရင်အခုလဲတက်ကုန်းလုံးနေရာတွေမှာတက်ဗီဒီယိုတွေကဆွဲဆောင်နေပြီစားစရာလည်းပေးမယ်ရိတ်ခါလည်းပေးမယ်ဒုဒုစီကိုလာခဲ့ဆိုတဲ့အနေအထားဆွဲဆောင်နေပြီနော်တော်တော်စီးအောင်နေရွာမှာလဲလူတွေကမရှိတဲ့လောက်ဖြစ်သွားပြီတော်တော်ကြီးကိုဒါတော်တော်များများပါဗျာနော်ဒီဗီဒီယိုနဲ့ပူပေါင်းသွားရတူတော်တော်များများတချို့လည်းမပူပေါင်းတော့လည်းတချို့နေမရရအနည်းနဲ့ထွက်တဲ့သူတွေအများကြီးပဲပတ်သံပေးပြီးဒီ PDF ဂိတ်တွေငွေပေးပြီးမှထွက်တဲ့သူတွေလည်းအများကြီးဖြစ်သွားတယ်။ခင်ဗျားတို့ဒီတိုင်းလာဆက်လို့ဒီတိုင်းလာခင်ဗျားတို့ဥပ္ပခါပြုမလွယ်တော့ဘူး။ရွာတွေကခင်ဗျားတို့ပေါ့တိတ်ပြီးမှဟုတ်လားစိတ်ကုန်တော့ခင်ဗျားတို့ပတ်သံစားရွာတွေစိတ်ဓာတ်ပိုင်းဆိုင်ရာတက်ကြွလို့စိတ်ဓာတ်ပိုင်းဆိုင်ရာတက်လာအောင်မလုပ်ဘူး။အဲဒီကပတ်သံ24ဆိုတဲ့အသုံးမကျဘူး။ကိုကျိုးအတွက်ရှားနေရကောင်တယ်တပိုးတည်းဓမ္မနွားတွေဒီတိုင်းပြည်ရဲ့တင်ဇာတာနဲ့ကိုရဲ့မိသားစုဘဝကိုတိဆောက်တယ်ဒီတိုင်းပြည်ကိုဒီတိုင်းပြည်ရာရတဲ့တင်ဇာတာနဲ့တိဆောက်ပြီးတော့ဒီတိုင်းပြည်ကိုဖျက်ဆီးတဲ့ PDF ကိုနော်ဒီလောက်ကောင်ကျွန်းတပေါက်ကိုဘာမှမွေးရပါကြက်မပြေညံပြင်တာမရှိလက်နက်ကန်တောင်းချမ်းသူတပုံတွေခိုင်းတာလှုပ်တဲ့ကောင်တွေကိုထောက်ပို့လုပ်တယ်ဗျာဟမ်ဘလို့လူတို့ဒီလိုဒီလိုလူတွေကအရေးနေနေအခက်ချိုးချိုးတွေနော်အဲ့လိုစစ်တပ်တွေကလိုအဲ့လိုလောက်ကောင်တွေလိုဖျဲသီးတွေနော်ဒီအဖွဲ့ဒီတိုင်းပြည်ပေါ်မှာနေတဲ့ဒီအဖွဲ့စည်းတဲ့ဟိုဝင်နေဒီအဖွဲ့စည်းတဲ့ဟိုဝင်မိမှဒီတိုင်းပြည်ရဲ့ကိုကျိုးစည်းပွားကိုရှာတယ်။နော်တရားမျှတမှုမရှိဘူးတမာတမတ်မကြဘူး။ဒီလိုလူတွေရှိနေတိုင်းပြည်ကဘယ်တော့မှမပြတ်စည်ဘူးနော်ပြည်သူလူထုကလည်းပြောတယ်မင်းတို့စစ်တပ်နှစ်ပေါင်း80အုပ်ချုပ်တာတဲ့ဘယ်တော့တိုင်းပြည်ကောင်းကျိုးလဲတဲ့မင်းတို့အဲ့ဒါကိုကမင်းတို့မွေးရပါညံမမီတာကြက်မပြေတာကိုစောက်စင်ကိုသူများတိအောင်ပေါ်ပြတာဝေကြီးဖောင်းပါပြီးတော့ကုံစင်းလုံးနေစမတဲ့မြစ်တက်နေတဲ့ကြာမိတာကအောင်နှစ်ဆတို့ကောက်တယ်။ကျမကတော့ဘုံမပီပီတတ်တာပေါ့နော်။ခပီတာစင်ဆွဲပြန်ဝင်ရုံထုံးစံမရှိ။အော်မိမမေရရင်ကျင်းတတ်ပါတယ်ဆိုပြီးတော့ကြံဖန်ပြီးတော့ဖြည့်သိမ့်လိုက်တယ်။မိတာခတက်ရင်တတ်ပါစေမိမမေရရင်တော့အများသူကလည်းကျင်းနေလိမ့်မယ်လို့ယုံကြည်လိုက်တယ်။ဒါပေမဲ့မနဲ့တရပြတ်တဲ့မိ၉နာရီလာရမယ်မိကအခု၁၂နာရီထိုးတဲ့အချိန်မလာဘူး။ဆိုတော့ကျက်တရေကိုအထူးတန်းကတုံးနယ်ထဲမှာအဲဒါတွေလည်းပါတယ်တို့ရဲ့အံဩစရာတည်င်းလေးပေါ့နော်အာနမကတိုင်မူခင်ဗျာတိအောင်ရုပ်ကပြောပြခြင်းဖြစ်တယ်ဗျာနမကတိုင်မူကြီးဘောမြို့နယ်မှာကဒီခြေနေတိုင်းသွားမယ်ဆိုလို့ရှိရင်အခုလဲတက်ကုန်းလုံးနေရာတွေမှာတက်ဗီဒီယိုတွေကဆွဲဆောင်နေပြီစားစရာလည်းပေးမယ်ရိတ်ခါလည်းပေးမယ်ဒုဒုစီကိုလာခဲ့ဆိုတဲ့အနေအထားဆွဲဆောင်နေပြီနော်တော်တော်စီးအောင်နေရွာမှာလဲလူတွေကမရှိတဲ့လောက်ဖြစ်သွားပြီတော်တော်ကြီးကိုဒါတော်တော်များများပါဗျာနော်ဒီ PDF နဲ့ပူပေါင်းသွားရတူတော်တော်များများတချို့လည်းမပူပေါင်းတော့လည်းတချို့နေမရရအနည်းနဲ့ထွက်တဲ့သူတွေအများကြီးပဲပတ်သံပေးပြီးဒီ PDF ဂိတ်တွေငွေပေးပြီးမှထွက်တဲ့သူတွေလည်းအများကြီးဖြစ်သွားပြီအခုပို့ပြီးမှနမခတိုင်းမှုခင်ဗျစကိုင်းတိုင်းမှုပေါ့နော်ခင်ဗျားတို့ဒီနေ့ကဇီးပြားရွာကိုခင်ဗျားတို့ရိတ်ခါပို့တယ်ဇီးပြားရွာကိုရိတ်ခါပို့တော့ PDF ကဇီးပြားရွာကိုရိတ်ခါလာပို့မှာလို့လင်းကြီးနဲ့လာပို့မှာလို့ဘယ်သူကပြောလို့တည်ရလဲဘာလို့တည်ရလဲခင်ဗျားတို့ဇီးပြားရွာကိုဆင်းတဲ့အခါမှာတခါတည်းဟွက်မာလဲတရုတ်စတနက်လာဗာတက်နက်လဲဒါနဲ့တခါတည်းတန့်ပြစ်တယ်ခါတန့်ပြစ်တယ်နော်ဟိုဖုန်းလေးပိတ်ရအောင်တခါတည်းခင်ဗျားတို့တန့်ပြစ်တယ်ဒီခါတည်းလင်းကဒိတ်ခါမချနိုင်မနဲ့ပြန်သက်သွားတယ်ကြတဲ့သွားတဲ့အနေထားတစ်ခုအဲ့တော့တေချာတာတစ်ခုကတော့ဖဲတီးရတော့တေချာနေဖဲတီးရတော့တော့ကိုကြည်နေတယ်ဖဲလာမယ်ညာလာမယ်ဆိုတော့သူကတိပုံရဆိုတော့ဒါတော်တော်ကြီးဖဲတီးရကြီးတဲ့အနေထားတစ်ခုရှိတယ်အဲ့ဒါဦးသိန်းကဒီရန်သူကဇီးပြပတ်ပတ်လဲမှာဝိုင်းနေတယ်မီတာ1000ပေါ့နော်ဘောလုံးကွင်းတစ်ကွင်းကိုမီတာ400အဲ့တော့ဘောလုံးကွင်းနှစ်ကွင်းစာလောက်ရှိမှာပေါ့ရန်သူရှိတဲ့ဒီဇီးပြနဲ့နေရာဘောလုံးကနှစ်ကွင်းသာကြော်ကြော်ပေါ့နော်ဘောလုံးကနှစ်ကွင်းကိုမီတာ400ပတ်တယ်ဆိုတော့ရန်သူကရဲ့ရန်ဇီးပြပတ်ပတ်လဲမှာကရန်သူရှိတာဆိုတော့မီတာ1000ဆိုတော့တွက်ကြည့်လိုက်ခင်ဗျားတို့စဉ်းစားကြည့်ပါတကယ်ဒီနေနဲ့တကယ်စေနာပါတယ်ဒီပတ်တာဆိုင်ပါတယ်ခင်ဗျားစေနာရှိတယ်စေနာပါတယ်ဆိုရင်တကယ်ဆိုလို့ရှိရင်ဒီလင်းရနှစ်စီးလာမှာရှင်မင်းလင်းတစ်စီးရပတ်ပတ်လဲဒီမီတာ1000ပတ်ပတ်လဲဟိုဒီနည်းမြင့်ရှင်းပေးရမှာနော်အခါတလေခင်ဗျားတို့စစ်ကြောင်းနေလာတယ်စစ်ကြောင်းနေတော့ခြောက်လုံးတို့နေရာပေးတာပေါ့နော်
ไอ้ลูกเนี่ยไปเด็กขามาทุจริตอะไรกูอ่ะบาทุจริตเลยสูรุษีทุจริตอะไรกูสิเนี่ยเนี่ยไปเลยไปรู้ทุจริตเลยสูรุษีเนี่ยมายันรู้สิเนี่ยเนี่ยมาปีเดียดีสิเนี่ยไอ้ปีเดียสิเนี่ยสิจังกูยังตัวเลยไอ้ลูกกูอ่ะดูดูกูยังไม่ตัวกูเนี่ยไปอ่ะลูกพี่เนี่ยกูเลยก็มีรู้สิยิ่งขามาช้ากันมาดูเนี่ยไปเด็กเป็นเนี่ยมาสิเป็นเนี่ยมาสิสูรุษีไอ้ที่มาเด็กเลี้ยงได้ยังก็เนี่ยที่พี่สักขามุนอ๋อแต่แกชาบ้าเยอะไปดูว่าแต่แกสิ่งใดเลยดูไม่จำตัวดินยามาดูแล้วเลยดูดินยามาตาดูสีพี่อาจารย์เนี่ยลงว่าดูชิดเลยสีพี่อาจารย์เนี่ยลงว่าดูเจ้ามาตรงเจ้าหนี้เนี่ยหนี้ท่าดูคู่พี่แกดูไปกันจีนอ๋อเจ้าเนี่ยนะบ่พี่แต่สีพี่อาจารย์เนี่ยดูเดี๋ยวเยี่ยมสุดว่าดูยามาเนี่ยงามาชาบ้าเลยเยอะดีเลยพี่แล้วช่วยดูว่าลูกคนเนี่ยทำมือเยอะดีอย่างชาลุนเนี่ยเนาะดูสีพี่อาจารย์ส่งลูกชิ้นเลยดีจ้าจ้าเนี่ยอะไรพี่แบบดินยามาดินยานุชิดเลยไอ้ยานุชีเดนี่อะไรคุณแม่เราปัตมาต้องเลี้ยนเนี่ยเชี่ยมาเลยเลี้ยดีมีอะไรทำบ้างเลยเลี้ยนเนี่ยใช่ไหมยิ่งขาดชาดามาไอ้สิปัตุวัตนั่นเนี่ยปิลุยามาปัตุวัตสุดนั่นเนี่ยปิลุยามาเลยเนาะนิบิวามันดีบอกกูรับไปไหมบอกกูรับไปเลยนิบิวาได้เลยคุณแม่เราไม่ได้บอกมาส่วนเสียเอาเลี้ยนี่เนี่ยแต่นั่นเนี่ยไม่เป็นเสียเอาเลี้ยนี่เนี่ยไม่ที่ใครเสียเอาปัตตาสัตว์ใหญ่เลยยิ่งขาดไม่เป็นเสียเอามึงงั้นเสียเอาคุณแม่เราดีใจนะเสร็จแล้วดีใจนะขมยารู้อุเบกขาจุมาเลยเราจวารียาขมยารู้บทได้ปีมาเท่าไรสิ่งกงเนาะขมยารู้บัตรสายวารีสิ่งใดบางสัญญาได้จวารองสิ่งใดบางสัญญาได้เรามาเลือกไอ้กบัตรได้เนี่ยเสรีสุดแล้วต้องมาเจ้ากูจูดไว้ชาเนี่ยก่อนเนี่ยแต่บุรีรัมมาหน้าเลยกูได้เวลินสุดแล้วก่อนเราอยากรู้เด็ดตัวดูเขตัวอะไรมันเราดามิวเรียยมีมือกันได้ยังไงแม่รู้ไหมแต่ไม่รู้เลยมามันลุกขึ้นเราจะทั่วคนทั่วสาดเดียบเลยทั่วสาดเดียบเลยปีรู้มีนาจีวะปัตตาสาจีวะหรือจีวะกูไอ้ปัตตาสาจีวะอะไรมาสุดาเรศีเยเรศีกูเอาเลต้าเงี้ยหรือจีวะเฮ้ยข้าวเปลือกบัวลุยามันเลยเปลือกตัวข้าวแม่รู้แท้กับแท้เส้นดีอะไรเนี่ยปัตเตอร์บีเนลลงเวนิโอเลยดีเนี่ยมาคุยได้เนลลงเวนิโอเลยดีจีบยาพงศ์เสด็จดูว่าเราดีเราได้มือเราพงศ์เสด็จเป็นไหมหรือเปล่าดีเนลลงเวนิเอซิงกาดองบ้ามาลงมาเป็นในมือส่วนเราเข้าดอกเข้าเดียบแล้วเนลลงเวนิเดียวดีดาวเวนิปกุเดียวดีจีบยาเราดีดากงเราดีโชกงเราเป็นเราเนาะยาจีเป็นเราสีบงดาเรากุกุซูเราดีป้าเวนิมาพิสูจน์ว่าเอ็มยังไงสิเจตัวเราเราปะสิ่งใดเป็นสัญญาได้จวบเราลูกบ้ารู้ว่าได้ยาเร็วทบแบบบ้างดูเนี่ยอะไรเนี่ยอะไรมาดูแต่งถอยเนี่ยดูก่อนเนาะยี่จีได้เนี่ยอะไรใจมาเลยถ้าเลี้ยบเจนลูกบ้างเนาะที่เขาเขมรู้ไม่ยายาอะไรนี่เนี่ยยาอะไรนี่เดี๋ยวมีอะไรบ้างถ้าเราจีเขมรู้มันเป็นแม่หมาเนาะที่พี่ว่าลูกเนี่ยมึงเลี้ยงลายมันเปลี่ยนได้ตัวอะไรสุดหรอล่ะถ้าเรียกเพื่อนดีๆแล้วดีชายชื่อบ้าลูกบ้ากูรับเจนมาเลยตาบ้าม ันนี่อย่างว่าแต่ไปเจอทบุจีซาร์เนี่ยจังว่าจะน้อพี่อะไรด่าวันนั้นจะน้อตรีอะไรพี่อันนี้มาว่าตัวเย่เนี่ยมีชีเร่จะน้อว่าน้อตัวอปอริยองไต่มาจะน้อว่าเนาะไอ้ลูกเดียวอปอริยองไต่มาไอ้เรามาพอน้อลูกเป็นคนชีเร่อานาชีเร่ลูกเป็นคนชีเร่ลูกเด็กอ่ะไอ้ยี่มีอยู่มันลูกหูส่วนเนาะจะน้อว่าดาวช่ออ่อนี่มาไอ้ลูกเดียวเนี่ยมีรีบ่เนาะอ่อนี่มาไอ้แต่ไปเจอแบบก็ทบุจีซาร์เนี่ยบ่เนาะมันนี่เนี่ยโอเล่เดมาจันโอ้ไอ้มาพงนี่เนี่ยพงนี่อะไรงาเจ้าสาหรี่ไอ้มีสีพงนี่บ่เนาะไอ้พงนี่นรกุริยาของตะกอนเนาะจันโอ้ลาเซรารีมีอะไรบ่จันโอ้เปลี่ยนหน้ากันแต่เรื่องมันกันมูเนี่ยทันวิวชิดเดสิจาวส่วนเนาะไหนกันกางตอนนี้ที่ทันวิวจะเกี่ยวชิดเดส่วนจันโอ้รู้ลุลุมยูมีอะไรมวยบ่จันโอ้รู้ลุลุมยูมีอะไรปวดท้องบ่เนาะอากาศวันนี้เปียไหมจันโอ้รู้เปลี่ยนแต่เรื่องนี้กูบ่เนาะที่จำแม่กันมุชีเองงูยิ้มเนาะมาจีเบเน่เนาะปกุยยาลุมุยยามาจีเบเน่แต่ไม่เอาบ่ไหนงานบ่มาติดสาพอเรือลุดด้วยเองยี่ยูสองยานายามะแต่สุยาตีเอลูกามะเอลูกบ่เนาะจันโอรุกะที่ไหนบ่บ้ามาไม่เอาเลี้ยงกูตามแม่กันเอาใส่ถังเลยว่าที่ไหนบ่จันโอรุกะอยู่ตาเร่ที่ไหนบ่ว่ายามะเอาสาบ้ามาไม่รู้จริงบุไอที่ไหนบ่เอเจนเจียดีลุมยูรีโตเต้เนี่ยดีไหนงานพูนพิวโตเต้บีโรดีปีดูลูรูเลยเสียยังนานยกูยังมาเจเนี่ยกูสีวายกูเลยกูยังจะจวนเนี่ยปัญญาลีเนี่ยลูซานเนี่ยไอ้ทั้งบีเอเจนเองกูจันโอรุตีบีโอบีอาจารย์จันโอรุเจเนี่ยลาเรสกายบอกแล้วเนา
ကျွန်တော်ရင်မိုးချိုးပြီးအများနဲ့ဘုရားရှိခိုးတယ်ခင်မွန်းကြီး7ပါး7ပါးထဲမှာကျွန်တော်အကူကြီး2ယောက်ပေါ့နော်များသောအားဖြင့်ကျွန်တော်ထောက်ပံ့ပေးတဲ့လူထောက်ပံ့တာကျွန်တော်ထောက်ပံ့တာမဟုတ်ဘူးရှေတန်းရောက်တက်မလို့သားလေးကိုလှူပေးတဲ့အကူလေးနော်အဲနေပြည်တော်ကတယောက်ရှိမယ်မြန်မာနိုင်ငံနေရာနှံပြောင်းသွားနေတဲ့အကိုကြီးရှိမယ်ဒီပြင်ဦးလွင်ကအကိုတယောက်ရှိမယ်ပေါ့နော်အဲ့ဒီအကိုလေးကိုကျွန်တော်ဖះမှာခင်မုန်းကြီး7ပါးထဲမှာဖះမှာမြတ်တာဘူးဆူတောင်းပေးတယ်ကျွန်တော်တို့ကဒီတိုင်းပြည်ပေါ်မှာရှင်သန်လာခဲ့ရတဲ့ကျွန်တော်ရဲ့စိတ်ကနော်ဘာမှမလိုချင်ဘူးနော်ကျွန်တော်မှာအိမ်လေးတစ်လုံးကားလေးတစ်စီးနဲ့ကျွန်တော်မိသားစုကျွန်တော်သားသမီးလေးတွေဒီနိုင်ငံရဲ့သင်တဲ့စာပေပညာကိုတက်မြောင်ရပြီဒီနိုင်ငံရဲ့ဓလိထုံးလန်းအစဉ်လာရင်ကျေးမှုကိုရှင်ရပြီဒီကျွန်တော်အရင်ဘာမှချမ်းသာစရာမလိုဘူးကျွန်တော်တည်ဝိုင်းရင်လည်းယူတော့မှာမဟုတ်ဘူးเนาะကျွန်တော်သားသမီးတွေဖို့အမွေဆိုတာလဲသူတို့နဲ့ထိုင်မှရမယ်ကျွန်တော်ကြိုးစားသလောက်ပဲသူတို့ရမယ်အရင်ကြီးဟိုလိုကြီးအရင်ချမ်းသာပြီးတော့မှထားစရာမရှိနေစရာမရှိအဲ့လိုမျိုးပေါ့เนาะနိုင်ငံပေါ်မှာအမျက်ထုတ်သူများစောင့်မြေကောင်းအောင်လုပ်တဲ့လူတွေကိုလည်းเนาะဟိုကျွန်တော်တို့ကအများအားကြည်နေတာကျွန်တော်အထင်မကြီးဘူးအဲ့လိုလူတွေကိုဘာဖြစ်လို့လဲဆိုတော့အခုလိုတပိတ်ချင်းဘက်ကရွှေသမားတွေရွှေလောက်ကတွေဒီတိုင်းပြည်ရဲ့တယံဇာတာဗျာဒီတိုင်းပြည်ရဲ့တယံဇာတာနဲ့ကိုယ့်ရဲ့မိသားစုဘဝကိုတိဆောက်တယ်ဒီတိုင်းပြည်ကိုဒီတိုင်းပြည်ရရတဲ့တယံဇာတာနဲ့တိဆောက်ပြီးတော့ဒီတိုင်းပြည်ကိုဖျက်ဆီးတဲ့ PDF ကိုနော်ဒီလောက်ကောင်ကျွန်းသပေါက်ကိုဘာမှမွေးရပါကြက်မပြေညံပြနာမရှိလက်နက်ကိုင်တောင်းချမ်းသူတပုံတွေခိုင်းတာလှုပ်တဲ့ကောင်တွေကိုထောက်ပို့လုပ်တယ်ဗျာဟမ်ဘလို့လူတို့ဒီလိုဒီလိုလူတွေကအရေးနေနေအခက်ချိုးချိုးနေနော်အဲ့လိုစစ်တပ်တွေကလို့အဲ့လိုလောက်ကောင်တွေလို့ဖျဲသီးတွေနော်ဒီအဖွဲဒီတိုင်းပြည်ပေါ်မှာနေတဲ့ဒီအဖွဲစည်းတဲ့ကိုဝင်တယ်ဒီအဖွဲစည်းတဲ့ကိုဝင်ပြီးမှဒီတိုင်းပြည်ရဲ့ကိုချိုးစည်းပွားကိုရှာတယ်နော်တရားမျှတမှုမရှိဘူးတမာတမတ်မကြဘူးဒီလိုလူတွေရှိနေတိုင်းပြည်ကဘယ်တော့မှမပြတ်စီဘူးနော်ပြည်သူလူထုကလည်းပြောတယ်မင်းတို့စစ်တပ်နှစ်ပေါင်း80အုပ်ချုပ်တာတဲ့ဘယ်တော့တိုင်းပြည်ကောင်းကျိုးလဲတဲ့မင်းတို့အဲ့ဒါကိုကမင်းတို့မွေးရပါညံမမိတာကြက်မပြေတာကိုဆောက်စင်ကိုသူများတိအောင်ပေါ်ပြတာမင်းတို့အိမ်အောင်မှငါအမြဲတမ်းပြောနေမိသားစု9ယောက်ရှိနေအောင်မင်းတို့ကိုပိုင်အိမ်ကိုပိုင်တိုက်ကိုပိုင်ကားနဲ့နေနိုင်လားမြန်မာပြည်မှာချမ်းသာတဲ့လူတွေဒူးနဲ့ဒေးနော်တရုတ်တွေတရုတ်ပြည်ကလာတယ်အခုမန္တလေးဆိုရင်တရုတ်နဲ့အစ္စလာမ်ဘာသာဝင်အများစုနော်ရှိတယ်နော်သူတို့လို့သူတို့လို့တယ်ခိန်နူတွေခေါ်လကားတွေလာတယ်ဈေးဆိုင်ဖွင့်တယ်သူတို့ကသူတို့ကြိုးစားတယ်ဘယ်အစိုးရအောင်မှမပုတ်ခတ်ဘူးနော်မင်းတို့အခုတချို့တချို့တော့ဗမာတွေမိုးရပါကြက်မပြေတဲ့ဗမာတွေမိုးလင်းလက်ဖက်ဆိုင်ထိုင်စောစကားမိုးကောက်ကနှလုံးသုံးလုံးကြောင်ပြောဘလုံးပွဲကြောင်ပြောအဲစောက်ရင်စောက်ဖက်မရတဲ့ဟာကြီးလို့ကြက်တိုက်တယ်ဂျင်းရိုက်တယ်ဖဲရိုက်တယ်ဖာချရတယ် KDB သွားတယ်ဟမ်ပတ်စံမရှာခြင်းဘူးပတ်စံသုံးခြင်းတယ်အဲ့ဒါကိုအစိုးရတရက်ကိုအစိုးရတလောက်ပဲလှုပ်ပြီးလို့မှရမှာပေါ့ရန်ကုန်မန္တလေးနေပြည်တော်စကိုင်းဆိုစကိုင်းမကွေးဆိုမကွေးကယားဆိုကယားဖွံ့ဖြိုးတိုးတက်အောင်မော်လမြိုင်ဆိုမော်လမြိုင်လာချိုးဆိုလာချိုးတောင်ကြီးဆိုတောင်ကြီးလှုပ်ပေးတာပဲလေအစိုးရမင်းတို့ပြည်သူကတရုတ်မင်းတို့လိုက်မှမလိုက်တာကိုလိုကန်လန်လိုက်တိုက်နေတာဟိုရှေ့ရသွားဆိုလည်းမသွားဘူးနောက်ကလိုက်ဆိုလည်းမလိုက်ဘူးဘေးလွယ်အိတ်ဒီအောက်တန်းစားတွေခြိပရိန်တွေเนาะအဲ့တော့ဒီတိုင်းပြည်ဒီနိုင်ငံမှာနေတယ်ဒီတိုင်းပြည်ရဲ့တင်ရန်သာတော့ဟိုတူးယူတယ်ဖော်ယူတယ်ပြီးဒီတိုင်းပြည်ကိုတစ္ဆာဖောက်တယ်ဒီတိုင်းပြည်ကိုပြက်လို့ပြက်စီလုံးမဲ့လူတွေကိုအထောက်ပံ့ပေးတယ်အဲ့ဒါမင်းတို့လောကပါလာနတ်တရားတွေကမင်းတို့ကြည်နေမှာမဟုတ်ဘူးမင်းတို့အသေးဆိုးနဲ့သိမှာနော်ဒီဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံကိုနော်မင်းတို့ပြက်လို့ပြက်စီးပြအောင်လှုပ်တဲ့လူမှတ်သမျှအသေးဆိုးနဲ့သိလိမ့်မယ်မင်းတို့တနေ့ကြရင်ငါ့ကိုလည်းတတ်ဖို့မကြိုးစားနဲ့ငါကဒီမှာဥပိ္ပစီကနဲ့ဒီမှာကြည်လိုက်ဥပိ္ပစီကဒီမှာဂမ်ဘီယာချက်ချီတွေဒီမှာကြည်လိုက်နော်ဥပိ္ပစီကကန်နဲ့သိမဲ့အကြောင်းတရားငါမှမပါလာဘူးနော်ငါသူများကိုတတ်ဖို့လည်းမရည်ရွယ်ထားဘူးအေးငါ့ကိုလာလို့ရင်တော့ငါခုခံကာကွယ်မှာပဲကြိုက်တဲ့ချိန်လာခဲ့ဟဲ့အောင်မကြောက်လို့ဒီလုပ်ကိုလုပ်တာကွာရှင်းလားဘသူအထောက်ပံ့မှမယူထားဘူးနော်တိုင်းပြည်ကနေပြီးတော့အခုဇော်ဖုံးရင်တကြက်ယူထားပါတယ်လူကြီးတွေကပေးပြောလို့လုပ်ပါတယ်ဆိုရင်ကိုကိုကိုတတ်သေးပလိုက်မယ်ဒီမှာငါချစ်တာငါမြန်မာနိုင်ငံပြည်ဖို့မြန်မာနိုင်ငံအလံနော်မင်းတို့လိုမျိုးမြန်မာပြည်ကိုမြေပုံကြီးကိုမြောက်ကခွဲရမလားအရှေ့ကခွဲရမလားအနောက်ကခွဲရမလားဆိုရဲအင်္ဂလိပ်လိုထားတဲ့မိမကြီးပြောတာကိုယုံတဲ့ထဲမှာငါတို့မပါဘူးငါတို့တိုင်းပြည်ကိုပြက်လို့ပြက်စီမလုပ်ဘူးနော်ဒီတိုင်းပြည်ဒီနိုင်ငံဒီလူမျိုးတွေတိုးတက်တာကြီးပွားတာအောင်မြင်တာနော်တခြားတိုင်းတစ်ပါးသားနဲ့ရှင်ဒူးမထောက်ရတာမျက်နာမငယ်ရတဲ့ဘဝမျိုးကိုပဲလိုချင်တာအဲ့ဒါမှတ်ထားအဲ့ဒါရှင်နေရတာတဲ့စကားရှင်းလားနော်တိုင်းပြည်ပေါ်မှာတစ္ဆာရှိတယ်ကွာအဖွဲ့အစည်းပေါ်မှာတစ္ဆာရှိတယ်ကိုယ့်လူမျိုးကိုချစ်တယ်ကိုယ့်ဘာသာသာသနာစာပေရင်ကျင်းမှုဓလိထုံးလန်းအစဉ်လာကိုတန်ဖိုးထားတယ်မျက်နိုးတယ်မင်းတို့လိုတိုင်းပြည်ရာတယံသာရခိုးပြီးတော့မှအရေးနေနေအခက်ချိုးချိုးတိုင်းပြည်ကိုဖျက်ဆီးနေတဲ့ရှူထောင်ဘောင်းတော်ကနေဖျက်ဆီးနေတဲ့လူတွေနဲ့ပေါင်းပြီးတော့မှတိုင်းပြည်ကိုဖျက်ဆီးတာမဟုတ်ဘူးမင်းတို့ရတဲ့စီးစိမ်တွေလည်းမင်းတို့ကိုလည်းစောက်ထင်မကြည့်ဘူးငါတို့ကရှင်းပြီလား
နော်ငါတို့တစ်ချိန်လုံးကတစ်လို့တယ်လို့တယ်ငါတို့ကတစ်လို့တာငါတို့တစ်ပင်နေသွားခုတ်တာမဟုတ်ဘူးနော်မန္တလေးမြို့မှာဘုံကြီးကျောင်းနေမှာရောက်လာတာတစ်တရတော်ရဲကနေတစ်တရောက်လာတာ3ဘီတို့4ဘီတို့လေငါလင်ခရိုစာတွေပရာတို့တွေနဲ့တဲတယ်လင်ကုန်းတကပေတာတွေနဲ့တဲတယ်ရှင်းလားတဲတယ်လေငါတဲတာတိုင်းတစ်ပောက်သွားကျောင်းတာမဟုတ်ဘူးမူဆယ်ကတစ်ကုံတဲတွေကသူတို့ငါ့ကိုကယ်ရီအပ်တယ်ကိုတော်ဘုံရလမ်းမှာပြောရဆိုရတာအစဉ်ပြေတယ်ကိုတော်ဘုံရုံယုံကြည်တယ်ဆိုအပ်တဲ့တစ်ကိုငါတဲပေးတာရှင်းလားတပိတ်တော်4000ရရင်တပိတ်တော်တစ်တပိတ်တော်4000နဲ့ငါတဲတာကွာငါလမ်းပေါ်မှာရဲတွေရင်ဒိန်းတွေတက်မတော်သားတွေဥပိ္ပခါမပြူဘူးငါနိုင်ငံကငါနိုင်ငံမှာရှိနေတဲ့ဟိုဝန်ထမ်းတွေငါတို့ချစ်တယ်မင်းတို့လိုမျိုးကိုရဖို့အတွက်ဝန်ထမ်းကိုဖာရပြီးဘောမာပြီးမှတိုင်းပြည်ကိုတစ္ဆာပေါက်တဲ့ကောင်တွေမဟုတ်ဘူးတံမတော်တွေမှာနေတဲ့အရေးနေနေအခက်ချိုးချိုးတံမတော်သားမိသားစုတွေကလောက်ကောင်တွေတေရန်တခါတည်းပေးရမှာဇော်ဘုံရင်တို့ကတင်းကိုခိုင်းခိုင်းမာမာရတာနော်တနိုင်ငံလုံးကတော်တော်များများဇော်ဘုံရင်ကိုပေးတဲ့လူတွေအများကြီးရှိတယ်အဲတင်းပေးတဲ့လူတွေလည်းဆက်ပေးပါကျွန်တော်ဖုန်းနံပါတ်တွေရှိတယ်မနေ့ကကျွန်တော်ညဘက်ကြီးဆက်တဲ့ဖုန်းတွေလည်းအကုန်လုံးကျွန်တော်စားအဖောက်ပို့လိုက်ပြီနော်လိုက်နေမယ်တို့ရောတို့နော်အေးအဲ့ဒါပတ်စံယူပြီးတော့မှကျွန်တော်လွတ်ပေးလို့ရတော့ကျွန်တော်ဦးမင်းအောင်လိုက်ဒီတက်တိုင်းပါနော်အရေးနေနေအခက်ချိုးချိုးနဲ့အောက်တန်းစားတွေချီပရိနေမွေးရပါချက်မပြေတဲ့ကောင်ငွေကြေးဖောင်းပွားပြီးတော့ကုန်စည်လုံးတွေစမတဲ့မြင့်တက်နေတဲ့ကြာမီတာကအောင်နှစ်ဆတို့ကောက်တယ်တဖက်အုပ်စုတွေကတော့ထုံးစံတိုင်းပါပဲအခွန်နဲ့အခါကိုခွဲခွဲခြားခြားမတိသေးနဲ့အုံနဲ့ကျနေဝိုင်းပြီးတော့စေးတာ။ကျမကတော့ဘုံမပီပီတတပေါ့နော်။ခပီတာစင်စွဲပြန်ဝင်ရုံထုံးစံမရှိ။အော်မိမမရရင်ကျင်းနေပါတယ်ဆိုပြီးတော့ကြံဖန်ပြီးတော့ဖြည့်သိမ့်လိုက်တယ်။မိတာခတက်ရင်တတ်ပါစေမိမမရရင်တော့အများသူကလည်းကျင်းနေလိမ့်မယ်လို့ယုံကြည်လိုက်တယ်။ဒါပေမဲ့မနဲ့တရားပြတ်တဲ့မိ9နာရီလာရမယ်မိကအခု12နာရီထိုးတဲ့ဒီမလာဘူး။ဆိုတော့ကျက်တရေကိုအထူးတန်းကတုံးနယ်ထဲမှာအဲဓာတွေလည်းပါတယ်။အဲ့ဒီလိုအချက်တွေကြောင့်လည်းလူတို့ကတဖြည်းဖြည်းနဲ့ချင်းတဲ့ချင်းလာကြတာဖြစ်တယ်။ဒီနေရာမှာအစိုးရကိုဝေဖန်တာနဲ့ဘာလားညာလားဘာညာလားဆိုပြီးတော့နီးမျိုးစုံဝိုင်းပြီးတော့ခေါင်းစဉ်တွေတက်ပြီးတော့ဝေဖန်ကြတဲ့အုပ်စုတွေကလည်းတက်တက်ကိုရှိတယ်။များလို့မှတ်ထား။အပေါ်စားလက်ခုတ်တန်းအနေနဲ့ตาရနေမဲ့အတန်းစားထဲမှာကျမတို့မပါဘူး။ထပ်ပြောမယ်နော်အပေါ်စားလက်ခုတ်တန်နေနဲ့ตาရနေမဲ့အတန်းစားထဲမှာကျမတို့မပါဘူးတော်ကီတမားတွေလို့ဆယ်လီငါးဖားတွေလို့မနဲ့တစ်စင်းနေ့လင်ငါးချက်ညနေနှစ်ချက်ခွဲအဲ့ဒီလို့တယ်မလို့ရှုံးနေပဲပြောပြောတုံးနေပဲဆိုဆိုဓဘဝစားကောင်းစားရေးအတွက်တန်တရားကတော့မှစိတ်မခတ်ဘူးအေးလူလေကြမှာထမင်းဝါမယ်ဆိုရင်အငတ်ခံရင်ပဲတည်လိုက်ပါရှင်းလဲနော်ဆိုတော့အစိုးရဝေဖန်တာနဲ့ဘာပဲညာပဲဆိုပြီးခေါင်းကျင်းလာမတက်နဲ့ကျမတို့ထောက်ခံတာတက်မလို့တက်မလို့ကနေပေါက်ခွာလာတဲ့အစိုးရကိုဝေဖန်ခြင်းဖြစ်တယ်ဆိုတော့တက်လာစားတယ်ရောက်သုံးကောင်ကိုကျမ်းမဖွဲ့ပြေကျင်ညာခြင်းပေါ့ရောက်သုံးကောင်ကိုကျမ်းမဖွဲ့ပြေကျင်ညာတယ်တောင်ကြီးကိုသွားတဲ့ခီးစင်မှာလည်းပဲတမိသားစုဝင်နေတယ်တွေ့ဆုံပြီးတော့အစိုးရကတိုင်ပြန်ထုတ်စစ်ဆင်မယ်ဆိုပြီးသတင်းစကားပါတယ်အကြောင်းဆိုတော့ဒီသတင်းကလူထုကြမှာပြန့်နှံ့နေတယ်ဆိုတော့ကျမယုံကြည်ပါတယ်ဒီလိုမျိုးရောက်သုံးကောင်ကိုကျမ်းဖက်ဖွဲ့ပြေကျင်ညာဖို့ ਨੇ တံပြန်ထုတ်စစ်ဆင်မယ်ဆိုတဲ့သတင်းစကားဟာအားလုံးချောင်မြောနေကြတဲ့သတင်းစကားဖြစ်လိမ့်မယ်လို့ကျွန်မယုံကြည်ပါတယ်။ဆိုတော့ဒီသတင်းစကားကိုကြားတာနဲ့အားလုံးရဲ့ရင်ထဲမှာလည်းစိတ်တက်တွေတက်ကြွလာလိမ့်မယ်လို့ကျွန်မထင်ပါတယ်။ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အားလုံးကလူတော်တော်များများကအထင်မြင်ယူဆချက်တွေကိုပြောပြီးဖြစ်ပါလိမ့်မယ်နော်။အကုန်လုံးကပြောပြီးဖြစ်လိမ့်မယ်။ဒါကြောင့်ကျွန်မလက်ဆောင်နေပြီးထွေးထူးမပြောလို့ဘူး။သို့တော့နောက်ဆက်တဲ့အကျိုးပြကိုပြောပါမယ်။ခုလိုမျိုးမြောက်သုံးကောင်ကိုအကျန်းဖက်အဖွဲဖြစ်ကျင်ညာပြီးတော့တက်မတော်ကတံပြန်ထုတ်စစ်ဆင်မယ်ဆိုတဲ့နောက်ဆက်တဲ့အကျိုးဆက်နေနဲ့ကအများထင်ရသလိုစစ်ပွဲတွေအများများပြီးသွားပြီးတော့စနီးရင်သွားမှာမဟုတ်ပါဘူးထပ်ပြီးပြောပါမယ်အများထင်ရသလိုစစ်ပွဲတွေအများများပြီးပြီးတော့စနီးရင်သွားမှာမဟုတ်ပါဘူးစနီးပို့ပြီးတောက်လာမှာဖြစ်ပါတယ်စနီးပို့ပြီးတောက်လာမှာဖြစ်ပါတယ်စစ်ပွဲတွေပို့ပြီးတော့ပြင်းထန်လာမှာဖြစ်ပါတယ်စနီးပို့ပြီးတောက်လာတာနဲ့အမျှအဲ့ဒီရဲ့ရိုက်ခတ်မှုကိုအများသူငါကခံနိုင်ရောက်ခံနိုင်ရှိအောင်အခုထဲကစူးစမ်းဖို့တော့ပြပါတယ်